မြန်မာပြည်ဒေတာအသီးသီးမှကောက်ပဲတိနံမျိုးစုံစိုက်ပွေးကြသောတောင်သူများမင်္ဂလာပါမနာမည်တော့တင်းတင်းဆွေဖြစ်ပါတယ်တောင်သူအကျိုးပြုတယောက်ပါတောင်သူအကျိုးပြုဆိုတဲ့နေရာမှာတောင်သူများရဲ့စိုက်ခင်းများမြေများကောင်းမွန်ပြီးတော့ဒေတာကေဟာတွေမပြည့်စည်အောင်စိုက်ပျိုးသူများကောက်ပဲတိနံများအထွတ်တိုးအောင်မြင်အောင်အဲ့အတွက်ကိုဒီမှာတောင်သူများကိုမျှဝေချင်တာလေးတစ်ခုရှိပါတယ်အဲ့ပါလဲဆိုတော့ဟိုတလောကပဲပေါ့နော်မြန်မာပြည်ကစံနေတက်ကျွေးများလို့တရုတ်ကမွယ်ဘူးဆိုမှဒီတစ်ခုဖတ်လိုက်ရတယ်ပေါ့နော်အဲ့တော့မောင်နိုင်ငံတောင်သူများကလည်းဓာတုကိုမသုံးမဲနေပေါ့နော်ဓာတုကတော့သုံးနေကြရတာပဲပေါ့အဲ့အတွက်ဓာတုတက်ကျွေးနေအနည်းဆုံးဖြစ်အောင်ကိုယ့်ရဲ့ကောက်ပေးတဲ့အရေးအသွေးကောင်းအောင်တွဲပြီးတော့မှပေါ့နော်ဓာတုကိုလည်းသုံးမယ်တကယ်လိုအပ်တဲ့ organic ရွက်ဖျန်းစေးများကိုလည်းဖြန့်ပက်မယ်ဆိုရင်တောင်သူတွေစိုက်ပျိုးတဲ့ကောက်ပဲတိနံတွေကအရေးသွေးလည်းကောင်းမယ်အထွက်လည်းကောင်းမယ်နောက်မြေကိုဖြန့်ပက်ပြီးမြေစီမြေလွာလည်းကောင်းမယ်နော်မြေထဲမှာရှိတဲ့မလူလားအပ်တဲ့မြေဆောင်ယောဂါတွေကိုလည်းရှင်းလင်းရရောက်မယ်အပင်အတွက်လည်းအားဖြည့်ရရောက်မယ်အပင်ဖြစ်နေအပင်မှာမို့ယောဂါတွေကြတာကိုလေတွေးရှိရတယ်ပေါ့နော်မို့ယောဂါတွေကိုလည်းကာကွယ်ကုသရရောက်မယ်နောက်တစ်ချက်ကအပင်များမှာလိုအပ်တဲ့အနည်းလိုအာဟာရများကယ်ဆီယမ်လိုဟာမျိုးဆာဖာလိုဟာမျိုးဇင်းလိုဟာမျိုးတန်ဓာတ်လိုဟာမျိုးဒါအနည်းလိုအာဟာရများကိုလည်းဖြစ်ဆွက်ပြီးတော့ဖြန့်ပက်ရလဲရောက်မယ်တိနံအရေးသွေးကိုလည်းကောင်းစေမယ်အထွက်ကိုလည်းတိုးစေမယ်အဲ့အတွက်ကိုဒါထုတ်ကုန်လေးနဲ့မိတ်ဆက်ပေးကြပါတယ်အဲ့တော့အဓိကတော့မှုယောဂါပေါ့နော်မှုယောဂါနဲ့ပတ်သက်ပြီးတော့မှကြုံတွေ့နေကြတဲ့တောင်သူများအနေနဲ့ဒါသုံးဆွဲစင်းနဲ့ဒါမှုစေးဖြစ်ပါတယ်ပေါ့နော်ရွက်ဖြန်းလျှမ်းတောက်ဆွေမှုစေးဖြစ်ပါတယ်တောင်သူများရဲ့စိုက်ပျိုးထားတဲ့ကောက်ပဲတိနံတွေမှာမှုကြရောက်နေရဆိုလို့ရှိရင်ဘယ်လိုမျိုးမဆိုပေါ့နော်ကုသလို့လည်းရတယ်ကာကွယ်လို့လည်းရပါတယ်အဲ့တော့တောင်သူများအနေနဲ့သုံးဆွဲကြည့်ကြဖို့ဒေတာအသီးသီးတောင်သူတွေကိုဒါမိတ်ဆက်ခြင်းဖြစ်ပါတယ်မျှဝေပေးခြင်းဖြစ်ပါတယ်ဒါတော့အားစေးဖြစ်ပါတယ်ကောက်ပဲတိနံတွေအရွေသွေးကောင်းမှုမြေစီမြေလွာတွေကောင်းမွန်မှုတက်ကျွေးများကိုဖြိုခွဲဖျက်ဆီးဖို့ဆိုလို့ရှိရင်သူစီဟော်မုန်းဖြစ်တယ်လို့စစ်တွင်းအက်ဆစ်လည်းဖြစ်ပါတယ်သူဒီဂရုဟော်မုန်းပြည့်ဝတဲ့ဓာတ်ဆင်များဖြစ်ပါတယ်အဲ့အတွက်ကိုတောင်သူများအရက်လေးမျက်နှာမှာဒါဒေတာတီးတီးများတောင်သူများကိုစိုက်တဲ့ကောက်ပဲတိနံတွေကျန်းမာဖို့အချိန်နဲ့တပြေးညီသုံးဆွဲနိုင်ရန်မိတ်ဆက်ပေးလိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်